ဘယ်တော့ဖြစ်ဖြစ်အမြင်နဲ့အဲ့လို surprise လေးတွေနဲ့နှွေးထွေးမှုလေးတွေနဲ့ရန်တော့ဖြစ်တယ်ဒါပေမဲ့ရန်ဖြစ်ပြီးတော့လည်းပြန်ချစ်သွားတာပေါ့နော်ရန်ဖြစ်ပြီမဲ့လည်းအဆုံးသတ်ဒီမဖြစ်ကြဘူးဆိုတော့နားလည်းမှုပါပဲနားလည်းမှုပါပဲအမြင်နဲ့ကိုကိုရီးယားဟိုစိတ်ထဲမှာရိုးရိသွားတယ်ဆိုတာမျိုးမဖြစ်ချင်တော့ relation တစ်ခုကိုအမြင်နဲ့ပူနွေးနေအောင်ပဲတိစောက်ထားတာပေါ့ပရိစိတ်နေတဲ့အချိန်မှာလည်းပဲ तू ကလာထိုင်ထိုင်နေတာမင်းလည်းတင်နေတဲ့ကျွန်တော်ဆက်စိတ်နေရပဲပရိတော်လည်းကတော့သူလေးငြိမ်းမထိုင်နေတာပဲအဲ့လိုမျိုးပေါ့အေးတမိရှိတာပေါ့တော့ကျွန်တော်ဘာသာကြီးလုံနေတာကို तू မြင်နေရတဲ့အတွက်ကြောင့်မလို့ဟိုသူ့ကိုသူစိမ့်တော့တတိတတန်ကြီးဒါလောက်ပါဆိုပြီးတင်ပေးပြန်လို့တော့ဘူးဒီနေ့မနေ့လည်းဟိုမှာပြောနေတယ်သူ့အဖွားကိုမနေရတဲ့ချက်ချင်းထိုင်ပြီးတော့မဥရေကုန်းချနေလို့အဖွားကြွေအဖွားကိုအဖွားကိုဥတုံးကြိမ်ကြတော့တယ်တဲ့ဥတုံးကြိမ်ချပြီးကြတော့တယ်ဆိုဘာစိတ်ကူးတွေပေါက်လို့တော့မသိဘူးလာပါ။ဟောအဲ့ဒါသူ live fighter ဆွမ်းပေါ့နော်။ live fighter ဆွမ်းက live နဲ့လည်း live နဲ့ရောင်းတာတေးတတိနဲ့ဟိုတော်တော်လေးအထီးတွေ့ရှိပါပြီပေါ့နော်။အဲ့တော့ live နဲ့ကြီးပဲရောင်းတာမဟုတ်ဘဲနဲ့အဲ့လို live ထဲမှာတခုဟိုဆိုင်ယူလာကြည့်ခြင်းတယ်လို့ပြောတဲ့သူတွေအတွက်ဟိုဆိုင်လာကြည့်လို့ရအောင်ဟိုစီစဉ်ဖြစ်တဲ့သဘောလေးပေါ့နော်။အဲ့တော့ဒီပွဲမှာမဟုတ်ဘူးပေါ့နော်။နောက်ပွဲတွေရှိလို့ရှိရင်လည်းရောင်းရမယ်ပေါ့။အဲ့လိုစီစဉ်ဖြစ်တဲ့သဘောပါ။ပုံမှန်တော့ online ရပဲရောင်းနေကြဒါပေမဲ့အခုကို customer တွေကအပြစ်မှာလည်းပဲသူတို့ install ပစ္စည်းလေးတွေလည်းဝယ်ခြင်းနေပေါ့နော်ဟိုကိုနဲ့လည်းပဲ keep in touch ဖြစ်ချင်တာနဲ့အာဆိုင်လေးလုတ်ဖြစ်သွားတာပါဒီမှာလာပြီးတော့ရောင်းဖြစ်သွားတာဆိုင်ကတော့၄လပိုင်း၅လပိုင်းလောက်မှာတော့ဖွင့်ဖို့ဟိုတက်ကဆန်ဘုရားလမ်းဘက်မှာဖွင့်ဖို့ရည်ရွယ်ထားတယ်ဒါပေမဲ့မပြင်ရသေးဘူးပေါ့နော်ဆိုတော့ဘယ်ချိန်ပြီးမလဲအတိအကျမပြောတတ်သေးတော့အခုလောလောဆယ်တော့အခုဈေးရောင်းပွဲလေးတွေမှာလာပြီးတော့ဟို promotion လဲစင်ရင်ပြိဿနဲ့လည်းအဓိကတွေ့ချင်တာပေါ့နော်ရောင်းနေဆိုတာအဓိကပြိဿနဲ့လည်း၄လပိုင်းဖွင့်မဲ့ဆိုင်အတွက်ကိုတေးတတ်တည်းစုတဲ့သဘောပေါ့ဟုတ်ဘယ်လိုလဲဝါလာလာပေါ့နော်ပီပီပေါ့နော်ဘယ်လိုမျိုးဟိုဟိုရောင်းရတဲ့အတွက်လည်းပီပီဖြစ်ရတယ်ပြီးတော့ကိုရီးရဲ့ပြိဿတွေနဲ့လည်းထိတွေ့ပြီးတော့ဟိုဓာတ်ပုံရိုင်းမှာဆိုတော့ပြိဿနဲ့အထိတွေ့မရှိတော့လားဆိုတာကြာပြီလေနည်းနည်းချီပြီဆိုတော့အဲအကြောင်းမလို့အဲ့တော့ဟုတ်အဲ့ပုံမှန်ဆိုရောင်းရလိမ့်မယ်လည်းထင်မထားဘူးဒါပေမဲ့ဟိုတကယ်ချစ်တဲ့ပြိဿတွေကတကူးတကနယ်ဘက်တရားဆိုလဲဒီရန်ကုန်ထိတက်လာပြီးတကူးတကကိုလာဝဲကြရတယ်ဟိုတမင်တကာကိုတီးတန့်ကိုဝဲခြင်းနဲ့ဆိုတာထဲတွေ့ခြင်းလို့ကိုလာတဲ့လူတွေလည်းရှိရပါတော့လာရင်ဘက်ကလာတာလို့ပေါ့အများတယ်များတယ်ဟိုဘက်ဒီပလောတို့ဘာတို့လေအဲ့လိုမျိုးဘက်ကလည်းလာကြတယ်ဆိုတော့ဘယ်လိုပြောရမလဲတော်တော်ပြောရဲဟိုကို့ဒီလိုမျိုးပေါ့နော်တကယ်ချစ်တဲ့ပြိဿတွေရှိမယ်လို့အဲ့လောက်ကြီးကြီးထင်မထားဘူးဆိုတော့လေအော်ရောင်းရတယ်ဆိုတာထဲသူတို့နဲ့တွေ့ရတာကိုကိုတကယ်ပြောမိရဲ့အဲ့ဒါကြောင့်မလို့လဲအခုလာမယ့်3လပိုင်း2ရက်နေ့ကနေ5ရက်နေ့မှာဒီမှာပဲပြန်ပြီးဒီဆိုင်လေးပဲပြန်ယူထားရဲ့ရှင်ဟုတ်အများကြီးပဲရှင်ဟုတ်အများကြီးပါဟုတ်ဟိုလူငယ်တွေရောလူကြီးတွေရောအရွယ်ဆုံးပဲလာကြတယ်တိတန့်ကိုလာပြီးတော့တချို့ကျတော့လည်းဝယ်ဖို့မဟုတ်ဘဲနဲ့လာပြီးတော့ဟိုကို့တွေးလို့ဓာတ်ပုံရိုက်ကြတယ်တချို့ကျတော့လည်းဝယ်မယ်ဆိုပြီးသူတို့ကသူစိတ်ဝင်စားလို့လာရင်းနဲ့ကို့ဆိုင်မန်တီတော့သူတို့ပိုပျော်သွားတယ်ပေါ့ဟုတ်အဲ့လိုမျိုးပါဟာသူတို့ဆိုင်ဝင်ဖို့တော့အားပြီးတော့ဖြစ်သွားပြီဖြစ်သွားပြီဖြစ်သွားပြီဟုတ်ဟုတ်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်အကိုတို့လင်မယားနှစ်ယောက်မှာအကိုတို့လင်မယားနှစ်ယောက်မှာအကိုတို့လောက်ထားတဲ့လုပ်ငန်းတွေကအကိုတို့နှစ်ယောက်စလုံးရဲ့လုပ်ငန်းတွေပဲပေါ့နော်ဟိုဘယ်သူလုပ်ငန်းရဲ့ဘယ်ဝလုပ်ငန်းရဲ့လို့မရှိဘူးခုမှဟို every time mini market တွေလည်းရှိတယ် mini market တွေအများကြီးဖွင့်ထားတာလည်းရှိတယ်အဲအဲ့ဒါလည်းပဲနှစ်ယောက်စလုံးဦးစီးရတဲ့ဘောပဲရေနာလုပ်ငန်းလည်းနှစ်ယောက်စလုံးဦးစီးရတဲ့ဘောပဲအဲ့လိုမျိုးပေါ့နော်ဒီပေါ့အထည်လုပ်ငန်းပေါ့နော်အထည်လုပ်ငန်းလည်းပဲနှစ်ယောက်စလုံးဦးစီးရတဲ့ဘောပဲနှစ်ယောက်တန်းတန်းမြင်လောက်ွားကြတာပေါ့နော်ဘယ်ဟာမဆိုအတူတူပဲလောက်ကြတာများပါတယ်ဟုတ်ဟုတ်တယ်သူကတော့ဘယ်ဘယ်ဟာမဆိုသူပါတယ်ဘယ်ဟာမဆိုသူကပါပြီလားပါတာမရှိဘူးဟုတ်ဟုတ်ကဲ့ပါအဲ့တော့လက်ထဲမှာလည်းလက်ဆောင်လေးပေးပြီးဒါတော့တသက်မဲ့ကြွားတာဟုတ်ကဲ့ပါ February 14ရက်နေ့မှာ interview လို့တသက်မဲ့ကြွားတာခလေးပဲခလေးပနေယောက်ပဲရရပေါ့နော်ကိုရီနှစ်ယောက်ကဟိုနှစ်ယောက်သဘောတူထားတဲ့ဟာတစ်ခုကခလေးပနေယောက်ပဲရရအသက်တွေဘလောက်ပဲကြီးတာတာအချစ်တရားဘယ်တော့မှကြီးမသွားဘူးပေါ့ဟာအဲ့လိုလိုမဟုတ်ဘူးကိုဟိုပေါ့နော်အပြန်လန်တူပေါ်တူထားတဲ့စေတနာပဲပေါ့နော်အဲ့လိုမျိုးပါကိုလည်းပဲသူ့ကိုဒီချိန်ဒီလိုနေမျိုးမှာဟိုတခုခုလေးရစေချင်တယ်အဲသူကလည်းပဲကိုတခုခုရစေချင်တယ်ပေါ့နော်အဲကြောင့်သူ့ကိုဟာအမ်ပိုရီယိုအမာနီယာနေပြီးတော့လေဟိုဆူလီစကွဲမှာဆူလီစကွဲမှာရှိရဆူလီစကွဲကအမ်ပိုရီယိုအမာနီယာ cross body လေး cross body အဲ့ဒီ cross body back လေးတော့ဝယ်ပြီးတာဟာအဲသူကဟိုကလပ်သွားတဲ့အခါပဲဖြစ်ဖြစ်အဲ့လိုမျိုးပေါ့နော်ဒီပွဲလန်းတပင်းတွေပါသွားတဲ့အခါပဲဖြစ်ဖြစ်ဟိုနိုင်ငံခြားခရီးတွေပါသွားတဲ့အခါမှာသူ့မှာလို့အေးတေးတေးလေးမရှိဘူးပြန်တယ်အဲ့ကြောင့်မို့သူဝယ်ပေးလိုက်တာဟုတ်သူကလည်းကျွန်တော်ဟို
surprise ပြန်တိုက်လိုက်တယ်ဒီမှာကျွန်တော်တပတ်နဲ့တကူကျွန်တော်က iPhone လည်းပဲကျွန်တော်ပါကျွန်တော်မဝယ်သုံးဘူး iPhone လည်းပဲညီလေးဝယ်ပေးတယ်ပထမညီလေးဝယ်ပြီးတော့ဒုတိယတစ်လုံးကအမေဝယ်ပေးတယ်အခုဒီဟာ iWatch လည်းပဲသူဝယ်ပေးလို့ခံရတာကိုယ့်အကူစုဝယ်ပြတ်မှာမဟုတ်ဘူးအခုမှစပြီးတော့လေးလာနေဘယ်လိုသုံးရတာလဲဆိုโอ้จูรุ2รอบคันอยู่แจ๊บบ่เนาะถ้าไอ้หนองเด้ผิดล่ะเด้ผิดมาลากินเนี่ยจูรุตะมี้ซะบัวเนี่ยคันอยู่แจ๊บตะคูอ่ะบาเลยสรเอาโหตูแล้วเว้ยชิมาอะหมายต้วยเก๋บูเลยโกแล้วชิมาอะหมายต้วยเก๋บูเลยだแม้เยซะไม่ส่งลูกอกုံลงอ่ะตูอ่ะเนี่ยตูตั้วจ๋าเลยบ่だแม้โกเนี่ย2รอบดิฉิ่งที่ป้องตีนเนี่ยสรเยซะตะคูชิโลบ่สรดิเยซะสรแห่ห่าเนี่ยไอ้หนองเด้เยลูกผิดล่ะเองตะชู่เนี่ยโหเนี่ยม้าตัวอะเพียงปีนลาเลยยีม่วยลาเลยดาမျိုးတွေဖြစ်လာကြတယ်ပေါ့เนาะအဲ့ဒါသူကအဲ့လိုမျိုးတွေမဖြစ်ချင်ကြအောင်နှစ်ယောက်သလားဘလောက်အသက်ရွယ်ကြီးကြီးပေါ့เนาะအဲ့လိုမျိုးမဖြစ်ချင်ကြအောင်အဲ့တက်ကြောင့်မလို့ဘယ်တော့ဖြစ်ဖြစ်အမြင်နဲ့အဲ့လို surprise လေးတွေနဲ့နှွေးထွေးမှုလေးတွေနဲ့ရန်တော့ဖြစ်တယ်ဒါပေမဲ့ရန်ဖြစ်ပြီးတော့လည်းပြန်ချစ်သွားတာပေါ့เนาะရန်ဖြစ်ပြီမဲ့လည်းအဆုံးသတ်ဒီမဖြစ်ကြအောင်တယောက်နဲ့တယောက်ပြီးတော့လည်းတယောက်နဲ့တယောက်ဖြေပြီးတော့ပဲစိတ်ဖြေပြီးတော့ပဲအဲ့လိုပြန်အဆင်ပြေသွားတယ်ဆိုတော့နားလည်းမှုပါပဲနားလည်းမှုပါပဲအမြင်နဲ့ကိုရီးယားဟိုစိတ်ထဲမှာရိုးရီသွားတယ်ဆိုတာမျိုးမဖြစ်ချင်တော့ relation တစ်ခုကိုအမြဲတမ်းပူနွေးနေအောင်ပဲတည်ဆောက်ထားတာပေါ့ဟုတ်တယ်ဟုတ်တယ်ရှိရဲ့အမြဲတမ်းလိုလိုပဲအမြဲနေ့တိုင်းလိုလိုကိုသူဘာလိုအပ်တယ်လဲအမြဲတမ်းကိုလည်းစောင့်ကြည့်ပြန်တယ်ဟုတ်ကျွန်တော်လည်းလိုစောင့်ကြည့်ကျွန်တော်ကအခုလက်ဝိလက်ကစားနေရပေါ့နော်ဟိုပြီးတော့မြန်မာတိုင်းလည်းဆော့တယ်အဲ့တော့ကျွန်တော်ဒီလိုမျိုးအဲ့လိုမျိုးပေါ့နော်ကျမ်းမာကြီးနဲ့ပတ်သက်တဲ့ဟာမျိုးပေါ့နော်အဲ့လိုမျိုးလိုအပ်နေတာပေါ့အဲကျွန်တော်တို့လိုအပ်တဲ့ဟာလေးတူလည်းဝယ်ပေးတာပေါ့ဟုတ်ကျွန်တော်လည်းသူလိုအပ်တဲ့ဟာလေးဝယ်ပေးတာကိုရေအလိုအိုးဆိုတာထက်လိုအပ်တာပဲဝယ်ပေးသူကျွန်တော်ဝယ်ပေးတာဒီ Emporio Armani 8တယ်မဟုတ်ဘူးဟို SK2 ဆက်လည်းဝယ်ပေးလိုက်တယ်ဆက်ဝယ်ပေးလိုက်တယ်ဟိုကမျက်နှာတက်တဲ့ဟာရယ် SK2 မျက်နှာတက်တဲ့ဟာရယ် SK2 treatment ပါလေမဟုတ်ဘူးဟိုကမိတ်ကပ်ဖြတ်တဲ့ clean one အဲ့လိုဝယ်ပေးလိုက်တယ်အနာပါပါเนาะဟိုကအဲသင်ကဲဆိုတော့တော်တော်များများသူဝယ်ပေးဖြစ်တာများတယ်တော်တော်များများပဲဂျူးရဲ့ခေါင်းစချက်တော့ဆုံးသွားသူပဲဝယ်ပေးဝိစားလို့ကျွန်တော်ပဲဝယ်တာအိုစားရေမွှေးအတုံးဆောင်အကုန်လုံးသူပဲဝယ်ပေးဖြစ်တာများတယ်ကိုကလည်းလို့ပေါ့သူကြတော့အတွက်ဒီအင်းကြီးဘာညာသူဝါသနာပါတယ်လေအဲကိုကကြတော့တခြားဖက်မှာသူသတိမထားမိဘဲနဲ့သူလိုအပ်နေတာလေးတွေကိုတော့အဲ့လိုအမြဲတမ်းလိုလိုဖြည့်ဆည်းပေးဖြစ်တာပါဟုတ်အဲ့တမီးလေးကိုကြတော့ဘယ်လိုဆင်ပါလဲဒါတမီးလေးကိုတမီးလေးကိုဝါသူပို့ဆင်တာတမီးလေးကိုဝါသူပို့ဆင်တာตัวปู่เวไปเสร็จล่ะมั้ยล่ะปะเนาะพี่ก็ตะมี้เลซ้าผู้หาดิโอพี่ก็นี่ตะตัวอ่ะตัวลงว่าตะมี้โหแพลนเนี่ยตัวแพลนเนี่ยดิตันเตบันเนี่ยซวยพี่แล้วโหดินี่สุบาหาระดิบาหาระดิดินี่สุบาหาระบาหาระไอ้หลออาหาระดิเนี่ยตุลาไลปอเนาะลาไลปัญญาเองเนี่ยปะตะตาพี่ตัวตัวเป็ดมากูตีตาโหคลีโอโอเวอร์เวทไม่ผิดอ่ะปะเนาะคลีอ่ะเงเงเลยอ่ะโอเวอร์เวทผิดลุชิลุชิเงเงตรงอ่ะตาโหวาดิเนี่ยชุบชุบกาวน่ะตีล่ะลุชิชุบไม่กาวหรอกไอ้ห่าจ๊ะมาเอ๋ยบ่จ๊ะมาเอ๋ยหนีโยอ๋องจุยละบ่ว่าแล้วบ่ว่าตั๋วอ๋องเป่งแล้วบ่เป่งอ๋องบ่อะไรบ่ตุ๊ชิเต็นเนี่ยโกเล้เจ๋งอึดชิอ๋องเออเนี่ยปะตะลูกอ่ะรอคลีเนี่ยปะตะลูกอ่ะอดิก็เสี่ยมายี้หลุดตาเมียละเสี่ยมายี้หลุดตาเมียครับครับก็ไซด์เดพัดเนี่ยสรอนิเตียไว้จีบไปเนี่ยล่ะเมยี้โหเผยี้โหก็တော့โกเรอเปลี่ยนตั๋วผ่านญาสรอเมียเนถ่ายงานจีบไปเป็ดบาเด้ฮ้อโกเรนอกสันไม่ตีนอ๋องบ่เนาะอะกูรอบสรไอ้มาอะกูรอบสรยังเปียวๆอย่างไม่รู้ไอ้มาตุ๊โฟฟ้าเนี่ยชิเนี่ยซ่อนนี่ซ่อนนี่ล่ะดีเชิงดีเชิงซ่อนนี่ล่ะเปียเนี่ยเปลี่ยนลาเนี่ยตะคาเด้ตุ๊บีคันเนี่ยตั้งตั๋วล่ะဒီချိန်တော့ဆော့နေတော့ပြီပေါ့အဲနိုင်ရတဲ့နဲ့ဟုတ်တယ်ဟုတ်တယ်အဲ့လိုဒီနေ့မနဲ့လဲဟိုမှာပြောနေတယ်သူ့အဖွားကိုမနစ်ရတဲ့ချက်ချင်းထိုင်ပြီးတော့မဲဥရေကုန်းချနေလို့အဖွားကြွေဟုတ်တယ်ဟုတ်တယ်အဖွားကိုဥသုံးချိန်ကြီးကြတော့တယ်တဲ့ဥသုံးချိန်ချပြီးကြတော့တယ်ဆိုဘာစိတ်ကူးတွေပေါက်လို့လဲမသိဘူးဘာသာရေးလဲသူ့အခုချိန်နေရသိတယ်သိတယ်သိတယ်သူဖျားတန်တရားတန်ကြားပြီဖျားတရားဟောတန်ကြားတာလို့ဖျားတန်တရားတန်ကြားတာကြားတာနဲ့ဥတော်လောက်တယ်ဥတော်ဥတော်လောက်အဲ့လိုလမ်းသွားဖြတ်လို့ချွွွွွွွလေးတွေအဲ့လိုမျိုးတွေ့လို့ရှိရင်သာတော့ချို့နေရာမှာဘုံကြီးကျောင်းတို့ဘာလို့ဆိုတော့ချွညွန်လေးတွေရှိရလေအဲ့လိုဗိမာန်နေဓမ္မယုံနေဆိုအဲ့တွေ့တော့ဥရောအမြင်ဥရောချာတော့ငငယ်လေးတွေကသိပေးဖြစ်တာပေါ့ဟုတ်ဒီနဲ့မျိုးလည်းကြတော့တယ်သူ့ဟာအမြင်နဲ့စမွေးလာခဲ့တယ်ကိုရီးယားဘာသာရေးနဲ့ပဲအမြင်နဲ့ဟိုမိသားစုနှစ်ခုစလုံးကယင်းနှီးကျွမ်းဝင်တယ်လို့ဆိုတော့ခလေးကိုလည်းပဲမွေးကြတဲ့ရပေါ့နော်ဘာသာရေးလွတ်သွားမှာဆိုလို့သူ့ဘာသာရေးနဲ့အမြင်နဲ့အကျွမ်းတဝင်ရှိအောင်လို့လုပ်ပေးဖြစ်ပါတယ်ဟုတ်တခြားခွေထူးတင်ပြောပြမလို့ပါဘူးကျွန်တော်တို့ငငယ်တုန်းကကျွန်တော်မိဘတွေပြောတာဟိုတင်ပေးခြင်းဥပမာပေးတယ်ဥပမာပေးခြင်းကအကောင်းဆုံးပဲပေါ့နော်အဲ့တော့ကျွန်တော်တို့အနေနဲ့လည်းနေ့တတူကကျွန်တော်တို့ဖျားရှိခိုးနေတယ်သူဖျားတောက်တော်ကြီးလဲတာဒီဟိုစီမီကတ်တာတွေဘာတွေရအောင်ဆိုတာခလေးကမြည်နေတာပေါ့ကျွန်တော်ပရိစိတ်နေတဲ့အချိန်မှလည်းပဲသူကလာထိုင်နေတာ
သူလိုက်ထိုင်နေတော့ကျွန်တော်ဆက်စိတ်နေရပဲပဒီကိုယ်လည်းကိုယ်သူလေးငြိမ်းထိုင်နေရပဲအဲ့လိုမျိုးပေါ့အဲ့တော့ကျွန်တော်တို့ဘာသာကြီးလုပ်နေတာကိုသူမြင်နေရတဲ့အတွက်ကြောင့်မလို့ဟိုသူ့ကိုသူစိတ်တော့တတိတတန်ကြီးဒါလောက်ပါဆိုပြီးတင်ပေးပြန်လို့တော့ကိုရီးယားရှေ့ကလက်တွေလောက်ပြတာပေါ့နော်အဲ့လိုနည်းနဲ့ပဲတင်ပါတယ်ကျွန်တော်အဖေမေလည်းငယ်တုန်းကအဲ့လိုပဲလောက်တာအဲ့လှူရမယ်လို့တန်းရမယ်လို့တင်တာမဟုတ်ဘူးသူတို့ကိုယ်တိုင်လောက်ပြတယ်လူသွားလောက်လေးကိုရီးယားခေါ်ရတယ်ရေစက်ချရင်တကူချတယ်ကဲပုံကြီးတွေကိုကတ်ရင်တကူကတ်တယ်အဲ့ဒါလေးတွေလောက်ခဲ့တော့အတွက်ကြောင့်မလို့ဒါရီးယားဟိုမသိစိတ်ကိုတင်ပေးသွားတာမစိမ့်တော့ဘူးကွာဘာသာရေးနဲ့လည်းမစိမ့်တော့ဘူးကွာဟုတ်အဲ့လိုမျိုးအဲ့ကျွန်တော်ညိုရဲဝါသနာပါဝါသနာပါတာကိုလည်းတင်ပြစ်တယ်ဒါပေမဲ့ကိုကနည်းနည်းအလုံးရှုပ်တော့ဒီကြားထဲနည်းနည်းပြတ်တဲ့အချိန်တွေများနေကျွန်တော်ဟိုအရင်လက်ဝိဇလန်တွဲရိုက်ကြတဲ့ကကျွန်တော်ကလက်ဝိရောအဲ့အတိုင်းရောဝါသနာပါဝါတာအဲ့တော့တောက်လျှောက်ဆော့ဖြစ်တဲ့သဘောပါဟုတ်ဒီကအမရဲ့ဘော်ရီကအရင်နဲ့နေဖို့များလားကျွန်တော်ညိုရဲဝါသနာပါကိုကမလို့ဘော်ရီကိုရဲ့ခလေးတွေရှိရယ်ကိုကလေးတွေကကို့အတွက်ညီမတွေဆိုလည်းဟုတ်တယ်တပည့်တွေဆိုလည်းဟုတ်တယ်တိုင်မင်ဘော်တွေဆိုလည်းဟုတ်တယ်အတော့တူလာတူကိုမတကယ်ချင်းရယ်လို့မလို့ပေါ့နော်သူတို့နဲ့ပဲသူတို့ကကိုတော့တကယ်ချင်းမိတ်ဆွေကောင်အဲဘဝမှာရဲဘော်ရဲဘက်တွေပေါ့ဘဝတိုက်ပွဲအတူဝင်တဲ့ရဲဘော်ရဲဘက်တွေပေါ့ဟုတ်အဲ့လိုဆိုတော့သူတို့ရှိရနိုင်အဆင်ပြေပါတယ်ဟုတ်ကဲ့ပါအဲ့တော့ဒါကတော့ပေါ့နော်ဒါလည်းပြန်လည်းတော်တော်လေးနှောင်းဝင်နေပြီဒါတော့ကိုမတချင်းလေးလောက်မှသူတို့ပြောတယ်ကိုမလို့ဆက်ဖြစ်သွားပြီအလုံးမှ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 သူကကြိုးစားနေသေးပေါ့နော်လုံးမှတော့ဇလိုက်ထွက်သွားမှာပေါ့ကျွန်တော်တလားတစ်ပုတ်ထွက်မယ်ဆိုပြီးတော့ဂျာထဲမှာနှစ်လတောင်မထွက်ဘူးဖြစ်သွားတယ်ကျော်လည်းခကြီးသွားတာတွေရောခကြီးနည်းနည်းလွန်သွားတော့ဒီကိစ္စနဲ့ခကြီးသွားတာတွေရောနိုင်ငံသားသွားတာတွေရောဆိုတော့အခုတော့ရှေ့လာနေစပြီးတော့ကလာတပုတ်ဆက်ထွက်သွားမှာပေါ့နော်ဟုတ်တချင်းလေးတွေရောရခေးတချင်းလေးတွေပဲပေါ့ဟုတ်ဘာအတန်ကောင်းသွားရင်အောက်ပါရဲ့ကျူးစားနေသေးပါကောင်းပါရဲ့နည်းနည်းကောင်းပါပြီနည်းနည်းကောင်းလာပြီမင်းပြောရလေငါသမီးလေးနည်းနည်းတိုးတက်လာပြီအဲကျူးစားနေသေးတယ်လည်းကွာလေးလာပါနောက်တော့အတန်ကောင်းသွားလာပြီတော့လေအဲမဟုတ်တော့တယ်အခုကနည်းနည်းကောင်းသွားပြီတော်တော်ဟုတ်လားတော်ဟုတ်လားမကောင်းပြောရင်လည်းကို့ဆရာမကိုသူစော်ကားရကြတော့မယ်အဲ့ဒါသူချင်းလေးလည်းလောက်ဖို့ရှိပါတယ်လောလောဆယ်တော့ကာဘာဆောင်းလေးအပြန်လောက်ဖို့စဉ်းစားထားတယ်ပြီးတော့လို့ရှိရင်ဂျူရဲ့ဒီမောင်လေးအခုနှစ်ယောက်ရှိရပါတော့တီတန်နဲ့ဇန်ရဲ့တီတန်တော့အယ်ဖာကဇန်ရဲ့ကတော့သူမြန်မာအိုက်ဒယ်မြန်မာအိုက်ဒယ်တင်တယ်အဲ့တော့အဲ့ရနေကလေးတွေပေါ့နော်အဲ့ကလေးကကိုနေကမောင်နှမတွေလိုဖြစ်နေကြတော့သူတို့နဲ့တချင်းလေးတော့လုပ်ဖို့လဲဟုတ်စီစဉ်ထားရလေးရှိပါတယ်ဟုတ်ကဲ့ဟုတ်ကျွန်တော်တို့ကိုချစ်တဲ့သူတွေရောကျွန်တော်တို့ကိုမချစ်တဲ့သူတွေရောကျွန်တော်တို့ကိုဘယ်လို့မှမနေတဲ့သူတွေရောအားလုံးကိုစိတ်နှပါချမ်းသာကြပါစေဟုတ်ကဲ့ကိုစိတ်နှပါချမ်းသာချမ်းသာလို့လိုရဆန္ဒပြပါသေးအခု February 14ရက်စပြီးတော့ချစ်တဲ့သူတွေလည်းညားပြီးတော့ချစ်တဲ့မရသေးတဲ့သူလည်းချစ်တဲ့တွေရပြီးအချစ်တွေတိုးပွားကြပါစေလို့ဆုမနာတက်ပေးပါရစေ